Minglaw Shin, Ibrella Liani Dra Muli Wata commands at Rio, then Sabi Domapi, Tiganimina by Pelia Shitari, Jorute Mojime Soino, Gabli Belevine, Bingla Beleo, Damino Made, then Tempitoni Bio, Jamingla Beleo Maro, Dane, Epitoni Wari. Yamabele commands a car on your market, where shall make Gallo Belevima, Lining, Yanni, Line, then Deshira Mare, Lime Yanni Aro Libi, and Econa Bilati Mintana Marisha. မွေရတနိုင်မှုခမဲချက်တရားတော့ကချင်ပြည်နယ်မှာနေရာစစ်စိတ်စကိုင်းတိုင်းထပ်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်တို့မှာနေရာကျကျနေပြီးတော့စကိုင်းတိုင်းအောက်ပိုင်းမန္တလေးတိုင်းမကွေးတိုင်းတနင်္သာရီတိုင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကွက်ကြားမိုးထစ်ဆောင်ရနိုင်ပါတယ်ချင်းပြည်နယ်နဲ့တန်နီမှာတော့တိမ်တဲ့တဲ့ဖြစ်ထောင်းနိုင်
ဒီဂရီစနီဂရီဝန်ချက်လောက်ထိမြင့်တက်နိုင်ပါရှင်ဆက်လက်ပြီးတော့ပြင်းနေတဲ့ဒိုင်လိုက်နျူရိုလော်ဂျီရဲ့မိုးလေဝသခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါရှင်